ပေါ်လိထွန်ဆောင်မရှိမဖြစ်ပဲလက်လျှော့သွားတဲ့သူတွေရဲ့အမှားတစ်ခု။ဘာဖြစ်နိုင်လဲလို့ထင်လဲ။ဗီဒီယိုလေးကိုခဏလေးရပ်ပြီးမှန်းကြည့်ပါ။ချောမှတ်မယ်။မဆွဲမြဲလို့ training မမှန်လို့ဒိုက်ရိုက်တွေမှားလို့အေးဂျူးမဆိုင်လို့ကြောင်းသားဒိုက်ရိုက်စားလို့ဟိုဂျူးဒီဂျူးတွေတောက်လို့ဟိုဆေးဒီဆေးတောက်လို့ပြောကြလိမ့်မယ်။မှန်ပါလေ။အဲ့ဒီအချက်အားလုံးမှန်။အရိယာတွေအားလုံးရဲ့နောက်ွယ်ရတခုရီးသော reason ဒီဖြက်လန်းလိုက်ခြင်းစိတ်မရှိခြင်းစိတ်မရှိတဲ့အတွက်ဖြက်လန်းလိုက်နေတာအဲ့တော့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ကိုယ့်ကိုမကြည်မနှက်ဖြစ်နေတဲ့ဒီခန္ဓာကိုအချိုးစားပြီးတရတဲ့တညာတဲ့တလားတဲ့နဲ့ဖြက်လာတာမဟုတ်ပါဘူးနှစ်ပေါင်းများစွာဖြက်လာကြောင့်အဖြစ်အပျက်စုပုံပြီးဖြက်လာတဲ့ခန္ဓာကိုယ်ကြီးကိုခမတလားနှစ်လားနဲ့ချဖို့ရည်ရွယ်တာနဲ့အမျှလမ်းမရောက်ဖို့ခြင်းမိဖို့ပို့သေးကြပါတယ်ဗီဒီယိုအစပြန်ကြည့်ပေးပါ body transformation ဖြစ်ဖို့အတွက်အရေးအကြီးဆုံးဒီ mindset အဲ့ဒီ mindset ဒီပါလဲဆိုရင်စိတ်ရှိတည်ခံခြင်းဖြစ်အောင်လုပ်မယ်ဆိုတဲ့ဆွဲလို့ပါတယ်ဖြတ်လမ်းမရှာပါနဲ့တွေးကြတခုညာ yes တော့မပြောပါကျွန်တော်ကနေဟိုကကျေးဇူးတင်ပါတယ်